တပင်းဆက်ပြုတ်တဲ့မင်းမင်းနေရာဘူးဘူးဆိုပြီးတော့တို့တို့ရေးကြတာပေါ့ဒါပေမဲ့ကျွန်တော်တို့ကဟိုဟုတ်တယ်လဲပြောလို့မရလို့မဟုတ်ဘူးလို့လည်းညင်လို့မရပြောင်းပေါ့နော်အဓိကတို့ဘဝစကြောင်းလေးတွေကိုဟိုပြတင်တဲ့ဟာလေးပြတဲ့တင်တဲ့ဟာလေးရိုက်ပြပေးတာပေါ့နော်နောက်ထပ်documentary လေးတွေရိုက်ဖြစ်မလားတော့ကျွန်တော်ကိုယ်တိုင်အခုတိကျမသိသေးဘူးပေါ့ဟုတ်နိုင်ငံကျော်မျိုးသမီးတယောက်ကတော့သူရိုက်ချင်တဲ့သဘောလေးတော့ပြောထားပြီးတော့ရှိရပေါ့နော်ဒါပေမဲ့ကျွန်တော်ဟိုတိုင်မီနေတုံးပါပဲဟုတ်manajin project ဆိုရင်လည်းဟိုအများကြီးစဉ်းစားရတယ်ပေါ့နော်ဒီအခုချိန်မှာရတဲ့ feedback တွေမျိုးတွေကိုရမယ်လို့လည်းဟိုမျှော်လင့်ထားရလည်းရှိရယ်မျှော်လင့်မဲ့ရလာခဲ့တဲ့ဟာတွေလည်းရှိရယ်ပေါ့နော်အများကြီး risk ယူပြီးလုပ်ခဲ့ရတာပေါ့အဓိကကျွန်တော်တို့ဒီဖြစ်ပျက်တဲ့အကြောင်းအရာတွေဆိုတာကတကယ်ဖြစ်ခဲ့ရတယ်လေတကယ်ဖြစ်ခဲ့တာတွေပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းအများကြီးအရင်တော့ကြုံခဲ့ရတယ်ဒီလိုမျိုးဖြစ်ဖြစ်တယ်ဆိုတာအများကြီးပဲပေါ့ကျွန်တော်တို့ဒီဗီလော့ဂ်အချင်းချင်းတွေပဲတည်တာပေါ့ရှုတင်မှာကြုံတွေ့ရတဲ့ဟာတွေအများကြီးပဲခက်ခဲအများကြီးပဲပေါ့နော်ဒါတွေကိုတချို့ရိုက်ပြလို့ကောင်းတဲ့ဟာပဲရိုက်ပြထားတာပေါ့တချို့ဟာကြတော့လည်းအရင်ဟိုရိုက်ပြလို့မကောင်းတဲ့ plot တွေလည်းရှိရပေါ့နော်ဒါတွေဆိုရင်တော့ကျွန်တော်တို့ဟိုရှောင်ခဲ့ရတယ်ပေါ့ဇက်ညုံရေးကလေးကလေအဲ့တော့စုံစမ်းခဲ့ပါလားအများကြီးပေါ့နော်ဟို quality ပိုင်းရရောဟိုအဖက်ဖက်ကပေါ့နော် view site ပြီးတော့အများကြီးစုံစမ်းခဲ့ပါတယ်ပေါ့ဘာလဲပြောတယ်ဘူးဆက်ပဲဟာဆိုတရားမှမပြောဘူးဟုတ်ကဲ့ဟုတ်ကျွန်တော်တို့ဟိုဘသူဒီနေရာမှာဘသူလောက်ခဲ့ရဆိုတာမျိုးတစ်ခါမှတော့ဟိုပြောခဲ့တာမရှိဘူးဟိုသိရင်တောင်မှလည်းထုတ်မေးတော့ဘူးပေါ့နော်ထုတ်မေးတော့ဘူးပြီးတော့ဒီနာမည်လေးကိုအပြင်ကိုထုတ်မပြောရေးဆိုပြီးတော့လည်းအစကတည်းကဂရိပေးခဲ့ကြတာပေါ့နော်ဟုတ်ဆိုင်းရှင်လေနားလည်းမလာပဲနဲ့ဘာဖြစ်လို့လောက်လာလဲအဲ့ဆိုရင်ဆွဲပြီးတော့ဆွဲဖြုတ်ပြိတ္တတရားတို့လုံးတို့လုံးရေးကြတာပေါ့နော်ဒီမင်းသမီးနေရာသပြင်းဆွဲဖြုတ်တဲ့မင်းသမီးနေရာဘသူဆိုပြီးတော့တို့လုံးတို့ရေးကြတာပေါ့အဲ့မဲ့ကျွန်တော်တို့ကဟိုဟုတ်တယ်လဲပြောလို့မရလို့မဟုတ်ဘူးလို့လည်းညင်လို့မရပြောင်းပေါ့နော်အဲ့တော့ဟိုအဓိကကတော့အဲ့လိုမျိုးဟိုဘယ်မင်းသမီးလောက်တယ်ဆိုတာမျိုးထက်စာရင်ဒီလိုမျိုးအဖြစ်အပျက်တွေရှိရဲပြီးတော့ဘဝမှာဟိုအဆုံးစုံအထိပြိုလဲပြီးသွားလို့ရှိရင်လည်းဒါအားရှော့စရာမလိုဘူးဒါကိုယ့်ရဲ့နောက်ဆုံးနေ့ရက်တွေမဟုတ်ဘူးပေါ့နော်ဆက်ပြီးတော့စူးစမ်းသွားမယ်ဆိုရင်ကိုယ့်မှာယုံကြည်ချက်တွေပြန်ရလာမယ်ဆိုရင်တော့အများကြီးကိုကောင်းတဲ့အနာဂတ်ကိုရဝါနိုင်ရဲဆိုတဲ့ဟာမျိုး message ပေးချင်တာပါဗျာဟုတ်နှစ်ပေါ်လာအောင်လားကျွန်မဇပုံမှာနှစ်ကတော့မရှိပါဘူးခင်ဗျာအဓိကကျွန်တော် documentary လေးရိုက်ဖြစ်တယ်ဆိုတာလည်းအရှိမမအိုင်ရင်စင်မမြင်းတို့မခိုင်နှင်းဝင်တို့လည်းရိုက်ပေးခဲ့ပူရယ်ပေါ့နော်အဓိကတို့ဘဝစကြောင်းလေးတွေကိုဟိုပြတင်တဲ့ဟာလေးပြိတ္တတိတိနဲ့ဟာလေးရိုက်ပြပေးတာပေါ့နော်နောက်ထပ် documentary လေးတွေရိုက်ဖြစ်မလားတော့ကျွန်တော်ကိုယ်တိုင်အခုတိကျမသိသေးဘူးပေါ့ဟုတ်နိုင်ငံကျော်မျိုးသမီးတယောက်ကတော့သူရိုက်ချင်တဲ့သဘောလေးတော့ပြောထားပြီးတော့ရှိရယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဟိုတိုင်မီနေတုံးပါပဲဟုတ်ဒီကလည်းပြောကြရတယ်ဒီတန်းအောင်ရိုက်ကြတာဟုတ်ကဲ့ဟုတ်ကဲ့ဟိုလေဟိုကျွန်တော်ကတော့လေတာဝန်ယူလိုက်တဲ့ driver ဖြစ်တဲ့အတွက်ကတော့ဗောနော်ဒီ project ကိုတာဝန်ကြည်အောင်လုပ်ပေးရမှာကျွန်တော်တာဝန်ဖြစ်သွားတာဗောနော်ဟိုကျွန်내အပိုင်းတွေကတော့ဒါဟို personal ဘိုင်းရလဲဆိုင်တော့ဆိုင်တာဗောနော်ဇနာအောင်လိုက်ပြရလို့လည်းမဟုတ်ဘူးဗော plot တွေအရတကယ်ဖြစ်ခဲ့တာဒါပေမဲ့ဟိုတချို့ဟာတွေကြတော့ဟို documentary တစ်ခုအနေနဲ့ရုပ်ရှင်တစ်ခုအနေနဲ့ဖန်ပြန်ပြီးတော့ပြတဲ့အခါမှာကြည့်ကောင်းအောင်ဆွဲဆောင်မှုရှိအောင်ဟို active ဘိုင်းရလုပ်လိုက်ရတာရှိရယ်စင်းချင်းတွေ music တွေလုပ်လိုက်ရတာရှိရယ်ပေါ့နော်အဲ့တော့အပြင်မှာထက်စာရင်လည်းပို့ပြီးတော့ကြည့်ကောင်းတဲ့တစ်ဖွဲ့ဖြစ်သွားတဲ့အတွက်တော့ဟိုဇက်နာအောင်ရိုက်ပြရလို့ဖြစ်သွားပါဘောနော်ဒါပေမဲ့ဟိုတစ်ခါတစ်ခါကြည့်တိုင်းမှာတော့ဟိုရင်ထဲရောက်သွားရဲဆိုတဲ့အတွက်တော့ဝမ်းသာပါတယ်ဗျာဟုတ်ဟုတ်ကဲ့အဓိကကတော့သူလည်းသူ့အမှုပညာလမ်းတစ်လျှောက်အခက်ခဲတွေရယ်ပြီးတော့သူ့အဖေနဲ့သူ့အမေနဲ့ဟိုဒါပြုစုစောင့်ရှောက်ခဲ့တဲ့အကြောင်းလေးတွေပါပဲဟုတ်ဟုတ်โอเคไอ้ห่านี่อ่ะไอ้นอกแท้แม้ด็อกคิวเมนทรีนี่อ่ะโหตีတော့မတည်ကြာသေးဘောเนาะကွန်ဖိုင်းတော့မဖြစ်သေးဘူးပေါ့တိုင်မင်းနေတော့ဆွေးနေနေတော့ပါပဲသူများဘဝအကြောင်းရရတဲ့ခါမှာလေဟိုမင်းသမီးရေလို့မှမဟုတ်ပါဘူးဗျဟိုဘယ်လိုပြောရမလဲလူတယောက်ရဲ့ဘဝအကြောင်းဖြစ်တဲ့အတွက်သူတို့ဘဝမှာနှစ်ခါပြန်လုပ်လို့မရတဲ့အရာတွေဖြစ်တာဗောเนาะမအရင်းစမမြင်တော့ဆိုလဲအမေအကြောင်းရရတဲ့အတွက်အမေအကြောင်းကိုနှစ်ခါပြန်ရိုက်လို့သူဘဝမှာလည်းထပ်ရိုက်ဖို့အစီအစဉ်မရှိတော့ဘူးအဲ့တော့တခါတည်းမှာပဲအကောင်းဆုံးဖြစ်အောင်လုပ်ရမှာဆိုတော့အများကြီးတာဝန်ကြီးရယ်ပေါ့နော်သူများဘဝအကြောင်းရဲ့ရရဖြစ်တဲ့အတွက်ကိုဟိုမရိုက်ပြတက်လို့ရှိရင်သူများကိုစော်ကားလိုက်သလိုပဲဖြစ်မှာဆိုတော့လေမခိုင်နေဝင်တော့ကလည်းအဲ့လိုပဲအများကြီးကြီးဆိုင်ခဲ့ရတယ်ပေါ့နော်အရှိမလဲကျွန်တော်အာဒန်ဦးလူရဲ့ဟိုဖြစ်မှန်စတိုရီလေးလေးရိုက်ပြရယ်ပေါ့နော်အဲ့တော့ပို့ပြီးတော့တာဝန်ကြီးအခြား project တွေလည်းပို့ပြီးတာဝန်ကြီးရယ်ဘာလို့ဆိုတော့စိတ်ခံစားချက်တွေပါနေကြတာဆိုတော့လေဟုတ်ဟုတ်ကဲ့ project တိုင်းကတော့လေကျွန်တော်ရိုက်ပြီးတဲ့ခါကျရင်အားရလည်းရှိလို့အားမရတာလည်းရှိရယ်ပေါ့နော်အမရတဲ့ပုံမှာတော့ကျွန်တော်ပြန်ပြီးတင်ကန်းစာယူရပြီးဒီမှာငါဘာမှဝါရလဲငါဘာလို့ဝါရလဲပေါ့နော်အဲ့ပုံမှာတင်ကန်းစာယူပြီးတော့ next project ကြရတော့ငါဘာလေးပို့ပြီးတတိထားမယ်ပို့ပြီးတော့စင်ချင်မယ်ပေါ့အဲ့ဒါပဲအများကြီးဟိုကိုပြန်တင်ယူနေတဲ့ပဲရှေ့ဆက်လာတာပါဟုတ်ကဲ့ဒီကနေ့ကတော့ documentary ဒီမှာမနိုင်ရှင်ရဲ့ documentary ကပို့ပြီးတော့တက်သွားတယ်လို့ပြောရမယ်ဟုတ်ကဲ့ဟုတ်မနိုင်ရှင် documentary ကတော့အပေါက်ဆုံးဖြစ်သွားတာပေါ့နော်ဟိုပြီးတော့ဟို
အဲပြောခံရတယ်လည်းရှိတာဗောနော်ဒါပေမဲ့လည်းအဲတချို့ဟာကြီးကလည်းမနိုင်ရှင်အရှိမသူ personal ရဖြစ်ခဲ့ရည်ပုံမူတည်ပြီးတော့လည်းအဲဒီ filter နဲ့ပြောကြတာမျိုးဆိုတော့ဗောနော်ဒီဒါပေမဲ့ DVD documentary လို့ကြည့်ပြီးတဲ့သူတွေကတော့အဲဒီ documentary ကပေးတဲ့ message လေးကိုရမယ်လို့တော့ကျွန်တော်ပြောလင့်ပါတယ်ဗျာဟုတ်ဟုတ်ကဲ့ဟုတ်ကဲ့အော်ပါတာအနေနဲ့တင်ရရှယ်ကြတာရောကျွန်တော်တွေ့ရပေါ့နော်ကျွန်တော်ကိုယ်တိုင်လည်းသဘောကျတယ်ကျွန်တော်ကိုယ်တိုင်လည်းဟိုချွတ်ရဲ save ထားရပေါ့နော်ရီဖြစ်တယ်ပေါ့နော်အဲဟာတာအနေနဲ့ရှယ်ရကြတာဆိုအဓိကပျော်စီခြင်းလို့တင်ကြတာထင်ပါတယ်အဲအဲ့တော့ပျော်စီခြင်းလို့တင်တဲ့ရီရဲ့ချက်ပုံမှာပျော်ကြရတဲ့အတွက်ရီကြရတဲ့အတွက်လည်းဝမ်းသာပါတယ်ဗျဟုတ်အဒီနေ့ကဟိုဟာစင်မင်းထက်ပေါ့နော်စင်မင်းထက်နဲ့ကျွန်တော်နေရလဲရန်ခင်တယ်အတငယ်ချင်းနေပေါ့နော်အသူကသူ့ကားလေးကိုလာပြီးအပေးပါဆိုလို့ဖိတ်တာလည်းလာခဲ့တာပါဟုတ်တိုင်းနံပါတ်ဆက်ခွန်အားလေးသူစရိုက်ကလေးရပါတော့ကျွန်တော်နဲ့တိုင်ပင်နေချောကျွန်တော်ချိုတူတည်တာလေးမေးတယ်ပေါ့နော်ကျွန်တော်လက်ရှိမှာတပင်းနဲ့မြန်နေသိရိုက်ထားတာဆိုတော့လေတူတည်တာလေးမေးတယ်ပြီးတော့ marketing ဘယ်လို run လဲဆိုပြီးသူအမြဲတမ်းဟိုဟိုစကားပြောဖြစ်တယ်ပေါ့နော်ပြီးတော့ trailer ထွက်တော့လေကျွန်တော်ကိုပြတော့လေတော်တော်လေးဟိုကြည့်ချင်းစပွဲကောင်းတယ်ပေါ့နော်ဟိုကလူငယ်ဆန်နေပြီးတော့ကျွန်တော်မြန်မာကားမှာတွေ့နေမှကြားတဲ့ပုံစံမျိုးလေးတွေ့ရတယ်ပေါ့နော်အဲ့တော့စိတ်ဝင်စားလို့လာကြည့်ချင်းလို့လာခဲ့တာပါဗျာဟုတ်ကဲ့ပါအဲ့တော့စီစီလူလည်းမကြားခင်ဟုတ်ကဲ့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 အာတပင်းနဲ့မြန်နေစီကိုပေါ့နော်အရှိကားကြည့်ပြီးတော့ဟိုအားမရကြဘူးပေါ့နော်ဆက်ပြီးကြည့်နေသေးတယ်အာထက်ပြီးတော့ဒီမြန်နေစီနဲ့ပတ်သက်ပြီးတော့လည်းကြည့်နေသေးတယ်ဆိုတော့ကျွန်တော်စီစဉ်တူးရိုက်ဖို့စီစဉ်နားပါခင်ဗျာအာအခုကျွန်တော်ရိုက်ပြီးသွားပြီပေါ့နော်ဒီနှစ်ထဲမှာထွက်လာပါလိမ့်မယ်ဟုတ်အာ1လည်းအများကြီးအားပေးခဲ့တယ်အမှုပညာဘိုင်းရောငွေကြေးရောအများကြီးအောင်မြင်မှုရခဲ့တယ်ပေါ့နော်အဲ့တော့2ကိုရိုက်တဲ့ခါမှာကျွန်တော်ပို့ပြီးတော့တာဝန်ကြီးရယ်ပို့ပြီးတော့လည်းဂရုစိုက်ရတယ်ပေါ့နော်အခု2မှာတော့ဒါကျွန်တော်စကတနေ့ကမိတ်ဆက်ထားသလိုပေါ့နော်ဟာညနေစီရဲ့အမေအကြောင်းကြည့်ရမှာပေါ့နော်ညနေစီရဲ့ငယ်ဘဝနဲ့ပြီးတော့သူတပင်တဲ့အငိမ်မင်းမီးတရားဘလို့ဖြစ်လာတဲ့ဆိုတဲ့အကြောင်းတွေကိုရိုက်ပြထားတာပေါ့နော်သူအမေအကြောင်းပေါ့အဓိကသူ့အမေအကြောင်းကြည့်ရမှာပေါ့အဲ့အမေနေရာမှာလဲပရိသတ်တွေအရန်ကျင်းတဲ့အားအစီမဲ့မင်းမီးတရားပေါ့နော်နိုင်ငံကျော်မင်းမီးတရားပါပါလိမ့်မယ်ခင်ဗျာဟုတ်ပရိသတ်တွေပေါ့ကိုရိုက်လိုက်တယ်ဘာဖြစ်ဖြစ်ကိုလည်းဟုတ်နိုင်ရှင်ဟာလေးလည်းဟုတ်ကဲ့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 အဓိကတော့လေဟိုကျွန်တော်ဟိုရိုက်တဲ့နယ်ထင်တာလေးရိုက်ချင်တာလေးရိုက်ခဲ့တာပေါ့နော်အဲ့ဒါအောင်မှာကျွန်တော်ရဲ့ဖန်တီးမှုနဲ့ကျွန်တော်ရဲ့စူးစမ်းမှုနဲ့ပေါ့နော်ဒီကျွန်တော်သွားခြင်းတဲ့အမှုပညာနဲ့ပြိတက်ခံစားခြင်းအမှုပညာဟိုတချို့ဟာလေးထပ်တူကြွားတဲ့အခါမှာပြိတက်ကြိုက်တာများတယ်လို့ပဲခံယူမိပါတယ်ဗျဟုတ်ဒီမချင်းသီးွားပါပေါ့နော်ဟုတ်ကဲ့ပါအာကျွန်တော်တို့ဒီရှေ့မှာပေါ့နော်တပင်းနယ်မြန်နေစီစီစဉ်ဝမ်းအောင်လည်းအများကြီးအားပေးခဲ့ကြတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအားလုံးဟိုတောက်ဆူထားတဲ့အတိုင်းဖြုံးလင်းထားတဲ့အတိုင်းပေါ့နော်တပင်းနယ်မြန်နေစီစီစဉ်2ကလည်းမကြာခင်မှာရောက်လာပါတော့မယ်ပြီးတော့ကျွန်တော်တို့ရှေ့ကားထက်ပို့ပြီးတော့အစပေါင်းများစွာquality ဘိုင်းတွေ setting ဘိုင်းတွေပေါ့နော်အများကြီးအားထုတ်ပြီးတော့ budget ကိုလည်းအများကြီးသုံးထားပြီးတော့ရိုက်ကူးထားပါတယ်ဒီကားမှာလည်းကျွန်တော်ဟိုအစ်စ်တင်မကပဲနဲ့နိုင်ငံကျော်တရုတ်ဆောင်တွေပါပါလိုက်မယ်ခင်ဗျာကျွန်တော်နိုင်ငံတကာမှာထိပြဖို့လည်းစူးစမ်းနေပါတယ်ခင်ဗျာအခုအဲ့ဒီနှစ်ထဲမှာတပင်းနဲ့မြန်နေစီစီတူနာမမို့လို့အများကြီးအားပေးပါအောင်စောင့်မြေပေးပါခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာ